အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Zero Hour Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ Channel လေးကတရားဒဇင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေအထူးသဖြင့်ဖြစ်အမှန်အကြောင်းအရာလေးတွေကိုစူးစိပြီးပြန်လည်တင်ဆက်ပေးနေတာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးဗီနာအခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးကြပါအောင်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒီတစ်ခေါက်တင်ဆက်ပေးဖို့ရွေးချယ်ထားတာလည်းဖြစ်အမှန်အကြောင်းအရာလေးပါအကြောင်းအရာလေးကတော့မုတ်ဆိုးကြီးတယောက်အကုသိုလ်ရဲ့အလုပ်တွေလုပ်ပြီးတော့ဆုံးပါသွားခဲ့တဲ့နောက်မကျွတ်မလွတ်ဖြစ်ပဲမကျွတ်မလွတ်ဖြစ်ပြီးတော့တရေလိုက်ချောင်းနေတဲ့အဖြစ်ပြက်လေးပါကျွန်တော်ဖောင်ငယ်စဉ်ကာလကကြုံခဲ့ရတဲ့အဖြစ်လေးကျွန်တော်ပြောပြခဲ့တာပါအဖွားကငငယ်တုန်းကရခိုင်ရိုးမဘက်မှာနေခဲ့ရတယ်ကျွန်တော်အဖွားကနေခဲ့ရရခိုင်ရိုးမဘက်ကရွာလေးတစ်ရွာမှာနေခဲ့ရတယ်ရွာနာမည်ကိုတော့ပြောပြတယ်အဲ့တုန်းကကျွန်တော်ငငယ်တုန်းကပြောပြတယ်ဆိုတော့ကျွန်တော်မမှတ်မိတော့အဖွားကအခုဆိုအသက်80ရှိပြီအဖွားငငယ်တုန်းကဆိုတော့အဖွားစနစ်အရွယ်လောက်တုန်းကဆိုတော့အဖွားမွေးတာ1940လောက်မှာမွေးတာအဲ့ဒီတော့သူစနစ်အရွယ်လောက်ဆိုတော့1950 1951အဲ့ဒီပတ်ဝန်းကျင်လောက်မှာပေါ့အဖွားရခိုင်ရုံးမဘက်မှာနေခဲ့ရတယ်အဖွားရဲ့မိဘတွေကလည်းအဲ့ဒီမှာပဲအခြေချနေကြတယ်အဖွားရဲ့ဇာတိလို့ပြောရင်လည်းမမားပါဘူးအဲ့ဒီမှာအဖွားတို့ရွာမှာမုတ်ဆိုးကြီးတယောက်ရှိတယ်မုတ်ဆိုးကြီးနာမည်ကဦးဖိုးတေတဲ့ဦးဖိုးတေကသူကတဏီကိုအမဲလိုက်တယ်အမဲလိုက်ပြီးတော့ရလာတဲ့အကောင်တွေကိုသူကရွာထဲမှာရောင်းတယ်လိုက်ရောင်းပြီးတော့သူရလာတဲ့ပတ်စံနဲ့လိုအပ်တာတွေဝယ်တယ်ပေါ့ဗျာရှင်းရှင်းပြောရင်မုတ်ဆိုးအလုံးနဲ့အသက်မွေးဝမ်းကြောင်းလုံနေတဲ့သူပေါ့အဲ့လိုနဲ့အချိန်လေးကြာလာတော့ဥဖိုးတွေကတယောက်ထင်းနေတာအချိန်လေးကြာလာတော့ဥဖိုးတွေကဒီတိုင်းလူကြီးယောဂါနဲ့ဆုံးပါသွားခဲ့တယ်ဆုံးပါသွားတော့ရွာသူတွေကဝိုင်းဝန်းပြီးတော့သူအိမ်လေးမှာပဲအတုပါချပေးလိုက်တယ်ပေါ့ဗျာချပေးလိုက်ပြီးတော့နောက်ပိုင်းကျတော့ဥဖိုးတီကမကျွတ်မလွတ်ဖြစ်တယ်မကျွတ်မလွတ်ဖြစ်တာလဲမဆန်းသူမသိခင်ကအောက်ကုတူတွေပဲလုတ်ခဲ့တယ်လုတ်ခဲ့တော့တည်သွားတဲ့အချိန်မှာမကျွတ်မလွတ်ဖြစ်တယ်အဲ့ဒီဥဖိုးတီကြီးမှာထူးခြားတဲ့အချက်တစ်ချက်ရှိတယ်သူကတခြားသမင်တို့တောင်စိတ်တို့တောဝက်တို့အဲ့လိုကောင်းနေမိလာတဲ့ချိန်ချင်သူရွာထဲမှာရောင်းနေသူကကြည်မိလာတဲ့ချိန်ကျရင် तू မရောင်း तू ကြည်သားကိုအရန်ကြိုက်တာမရောင်း तू စားဖို့အတွက်ပဲထားတယ် तू ကြည်သားကိုအရန်ကြိုက်တာအဲ့ဒီခါရီကျတော့ तू ဆုံးသွားပြီးနောက်ပိုင်းမှာကျတော့ရွာထဲကိုကြည်သားတယ်လာလို့မရတော့ဘာလို့လဲဆိုကြည်သားတယ်လာဆိုတယ်လာတဲ့အိမ်ကအဲ့ကြည်သားပျောက်တယ်ပျောက်ပြီးတော့အဲ့အိမ်မှာတရေ6ခံရတယ်အဲ့လိုဖြစ်တာဗျာဘလူတွေတရေ6လဲဆိုအဲ့လိုနောက်ဖေးမိဖို့ကြောင်းနေမှာကြည်သားကိုအသေးစံလိုက်ရှာဝဝဝနဲ့အဲ့ညင်လူရလေထမကြည့်ရဘူးအဲ့လိုတွေဖြစ်တယ်ပြီးတော့အဲ့ညင်ခြေောက်တွေလန်းဆွဲတာတို့ပြင်ဆိုဒီသူတို့ကထယံလေးတွေကာထားတာဗျာအဲ့ထယံလေးကိုလက်တွေနဲ့လှမ်းရှိုက်ပြီးမှဖြစ်တာလို့ပြီးရင်အိမ်မက်တွေလည်းပေးတယ်တဲ့ဟိုဂျီသားလာပို့ပေးပါပေါ့ငါးစီကိုဂျီသားတွေလာပို့ပေးပါဆိုရင်မှအဲ့လိုတွေအိမ်မက်တွေပေးတယ်ဒါကအဲ့လိုဂျီသားတည်လာတဲ့ချိန်တွေဆိုရင်ဖြစ်တယ်အဲ့ခါကျတော့လူတွေကဂျီသားမတည်တဲ့အိမ်တွေရောမဖြစ်ဘူးလားဆိုတော့လဲဖြစ်တယ်ဂျီသားမရှိတဲ့အိမ်တွေလည်းအဲ့လိုမျိုးသူ့စီကိုလာပို့ခိုင်းတဲ့သဘောကြီးဗျာအဲ့လိုကျတော့တရွာလုံးကြောက်ကြတာပေါ့ဗျာဘာလို့လဲဆိုတော့ဒီဟာကြီးကဘလူပြောင်းလို့ဘလူကြီးလို့သဘောတရားမျိုးဗျာတွားပြီးတော့သူ့ကိုတနေ့ကြီးသားတယ်အဲ့လိုစက်သားရောမယ်ပုံစံကြီးဗျာအဲ့လိုကျတော့ရွာထဲကလူတွေကလည်းကြောက်ကြတယ်ခြောက်လန့်တာတွေကတော်တော်ဆူဆူဆိုပဲအိတ်နေချင်းအဲ့လိုကြောကုန်းကြီးတွေမှောက်ရက်ပြီးမှောက်ရက်အိတ်နေတဲ့သူတွေဆိုကြောကုန်းလဝါးကြီးတွေနဲ့ချတော့မနှက်ကြရင်ရောင်ရမ်းပြီးတော့ကြောကုန်းကြီးနာနေရတော့အဲ့လိုတွေဖြစ်တာဗျာအဲ့ဒါကျတော့နောက်ပိုင်းကျတော့လူတွေကကြည်သားရေပါရေကိုရှာကြတော့ဗောရှာပြီးမှရတယ်ဆိုသူခြံရှင်းမှာသွားဆွဲချိတ်ပြီးလိုက်အဲ့လိုချိတ်ပြီးလိုက်တဲ့နေကြရင်တော့ဘာမှမဖြစ်ဘူးနောက်နေ့သွားကြည့်ရင်အဲ့ကြည်သားမရှိဘူးဒါပေမဲ့အဲ့နေ့ညဆိုလူတွေကောင်းကောင်းနေလို့ရတယ်ဘာမှမဖြစ်ဘူးအာအဖွားပြောတာဗောဗျာလောက်ွယ်ညရတော့ဘာလို့ဆိုရင်တော်တော်ဆိုးတယ်ဆိုပဲအရန်အဲ့လိုလောက်ွယ်ညရတော့ဘာလို့မှဆိုရင်အရန်တောင်းချမ်းတာရွာရီထဲမှာခွေးတွေကလည်းသူ့အိမ်ရှေ့ကြီးမှာဆိုခွေးတွေအများကြီးပဲဟောင်းနေကြအဲ့အိမ်ကြီးကိုလှမ်းကြည့်ပြီးဟောင်းနေရတယ်ခွေးတွေကအာတော်တော်ဆိုးဆိုးပဲအဖွားတို့ဆိုအရန်ကြောက်ခဲ့ရတယ်အဖွားကိုယ်တိုင်တော့အချောက်ခံရတယ်အဘလို့ဆိုအဖွားအင်သာညဘက်အဖို့သွားခြင်းလို့အင်သာသွားတဲ့ချိန်ကအဲ့လိုမျိုးလိုင်းမှမဲမဲကြီးတဲ့ဖြတ်သွားတယ်အဖွားရှေ့ရံနေဖြတ်သွားပြီးမှဖြတ်သွားပြီးမှခက်လန်းလန်းလောက်ရောက်တော့အဝေးကြီးကနေလှမ်းပြောတယ်အဖွားမြင်တော့မမြင်တော့ဘူးတဲ့ဟိုခက်လန်းလန်းလောက်ထဲမှာပြောတော့အရင်မဲမဲကြီးတစ်ခုဖြတ်သွားတော့တိလိုက်တယ်တဲ့ဟိုခက်လန်းလန်းလောက်ရောက်တော့ကျတော့ဂျီသားလာပို့ပါတယ်အဲ့လိုပြောတယ်အဲ့နဲ့အဖွားလေးအရန်ကြောက်သွားပြီးမှအဲ့နာမတင်ထိုင်ပြီးငိုချတာတဲ့အဖွားငငယ်တုန်းကပေါ့ဗျာအဖွားဆယ်နှစ်အရွယ်လောက်တုန်းကငိုချလူကြီးကရောက်လာပြီးဘာဖြစ်တာလဲဆိုအဲ့လိုပြောသွားပါတယ်ဆိုတော့
ရွာရွာဦးကျောင်းလူတွေကရောက်သွားကြတယ်ဗျာရောက်ပြီးဆရာတော့ရောက်ကြပေါ့တပီတော်တို့တညာမကောင်းမအေးရဘူးပေါ့အဲ့လိုမျိုးဥဖိုးတွေကလိုက်ပြီးတော့မှခြောက်နေပါတယ်ဆိုပြီးမှဖြစ်တော့ဆရာတော့ကိုယ်တိုင်ကြွပြီးတော့မှတခြားတန်ခါတွေနဲ့ပေါ့သူတို့ဥဖိုးတွေရဲ့အိမ်ရှိမှာပြေးရွတ်တာတို့ဘာလို့လောက်ကြတယ်ဒါပေမဲ့နောက်ပိုင်းလဲမကြွဘူးဗျလိုက်ပြီးတော့ခြောက်လန့်နေတော့မင်းဖုန်းကြီးတွေပြောရတော့သူအရန်အကူတို့လုတ်ခဲ့ရများတော့အမြဝေပေးရတော့မှအမြဝေပေးရတော့မှမကျွတ်လို့ဘူးဖြစ်တယ်အဲ့လိုမျိုးကြီးဗျာတခြားဟိုတရေ6တဲတို့ပါလို့ဆိုရင်အမြတွေပါဝေပေးပြိတ်တွေပါရွတ်ပေးပထန်းတွေပါရွတ်ဆိုကျွတ်လို့သွားတာအခုဒီဥဖိုးတွေကြီးကတော့မကျွတ်မလို့ဘူးဗျာအဲ့ဒါနဲ့ဥဖိုးတွေကိုတော့သူတို့လုံးဝမခံစားနိုင်တော့ညာတိုင်းဒီပါညာတိုင်းဒီပါအဲ့လို6လက်နာရီခံနေရဆိုမခံစားနိုင်တော့မခံစားနိုင်တော့တဲ့နောက်ဆုံးကျတော့တရွာလုံးပြောင်းလိုက်ကြရတယ်ရွာပြောင်းလိုက်ရတယ်တရွာလုံးရွာလုံးချုပ်ကိုပြောင်းလိုက်ရတယ်အမှဥဖိုးတွေအိမ်ကြီးပဲခြံထားခဲ့ပြီးတော့တခြားဒေသတခုကိုရေကြီးရမျက်နှူရလေးကိုပေါ့ရွှေပြီးတော့မှပြောင်းလိုက်ကြတယ်ပြောင်းလိုက်ပြီးတော့ကိုမြေခွက်ကိုခွဲချမ်းဟိုကိုလေယာကိုခွဲပြီးတော့ဟိုစိုက်ပျိုးရေးတွေပြန်ထူးထူးထောင်ထောင်လုပ်ပြီးတော့စူးစမ်းပြီးတော့ပြန်ထူထောင်လိုက်ပြီးတော့ရွာလေးတွေကအစ်စ်ပြန်ထူထောင်လိုက်ရတယ်ဆရာတော်ဘုန်းကြီးကြောင့်ပါအသက်ဆောက်ပြီးတော့မှဆရာတော်တွေလည်းပြောင်းရွှေ့ပြီးနေလိုက်ရတယ်။ဟိုဘက်ရွာကြီးမှာတော့ဥဖိုးတွေအိမ်ကြီးတစ်ခုပဲကျန်ခဲ့တော့တယ်။အဲ့ဒီနောက်ပိုင်းတော့ဒီရွာအသက်လေးမှာတော့ဘာမှမဖြစ်တော့ဒီရွာပြောင်းလာကစားမှလည်းအကုန်လုံးလူစုပြီးတော့ဘုန်းကြီးတရားတွေရွတ်ကြရွတ်ပြီးတော့ဒီရွာလေးကိုမင်္ဂလာရှိအောင်လို့ပေါ့အဲ့လိုမျိုးလေးဝိုင်းဝန်းပြီးလှုပ်လိုက်ကြတယ်။အဲဥဖိုးတွေကြီးကတော့မလိုက်လာတော့ပါဘူး။အဲ့ဒီသူ့ရွာမှာပဲကျန်ခဲ့တယ်ထင်တယ်ဒီချိန်လောက်ဆိုရင်တော့ကျွတ်လွတ်သွားပြီလားဒါမှမဟုတ်ငရဲကိုရောက်နေပြီလားဒါမှမဟုတ်နောင်ဘဝအသက်ဖြစ်နေပြီလားဒါတော့ဘယ်သူမှမသိပါဘူးဟုတ်ကဲ့ပါကျွန်တော်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲခင်ဗျာနောက်နေ့မှလည်းဒီလိုထူးဆန်းတဲ့အကြောင်းအရာလေးတွေကိုပြန်လည်စူးစိပြီးတော့တင်ဆက်ပေးအောင်မယ်ခင်ဗျာဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နာမည်ကတော့ဂျွန်ဘိုးပါ